Galaxy G တခုလိုလှတဲ့ကိတ်မုံမျိုးမြင်ဖူးလာနော်ဒီနေ့တော့အမြင်လေးစမ်းပြီးအရသာရှယ်ကောက်တဲ့ Blueberry Cheesecake လုပ်နည်းလေးကိုမျှဝေပေးနေနော်Oven လည်းမလိုပါဘူးအရင်ဆုံးအောက်ခြေအတွက် Oreo အကြေ90 gram နဲ့အရေးပြောထားတဲ့ Top 40 gram ကိုသုံးမအောင်မွေးပေးပါပြီးရင်6လက်မအရွယ်ပုံစံကွက်ထဲတခြားဖိသိပ်ပြီးရေးခဲထည့်ထားတဲ့ခဏထည့်ထားလိုက်နော် cheese အနစ်အတွက် cream cheese နေလာ40 gram နဲ့တခြား16 gram ကိုဤသွားအောင်မွေးမယ်ပြီးရင် whipping cream 450 gram ကိုနည်းနည်းပြစ်လာတဲ့အထိခလောက်ပြီး cheese ထဲရောထည့်လိုက်ပါနွားနို့ပူပူ150 gram ထဲမှာ gelatin 16 gram ကိုအရေးချော်ပြီး cheese အနစ်ထဲကိုရောင်းမွေးပေးပါအနစ်တွေညက်သွားအောင်စံကာလေးနဲ့စစ်ပေးဖို့မမေ့နဲ့အောင်နော်အခုတော့အမိုက်ဆုံးအပိုင်းရောက်ပြီးအနစ်တွေကိုခွက်9ခွက်ထဲခွဲထည့်မယ် blueberry ယို160 gram ကို gelatin 9 gram နဲ့အပူပြီးအရေးဖြော်ပါပြီးရင်ခွက်တွေထဲကိုအချိုးချထည့်ပြီးအယောင်နုရာကနေရင့်ရာကိုဆက်ပေးပါပြီးရင်နော်ပုံစံခွက်ရဲ့အလေတေးတွေကနေအယောင်အချင်းစီကိုအစစ်လိုက်လေးလောင်းထည့်ပေးရရုံပဲ။အိုးကြည့်ရတာတကယ်ကိုအနုပညာပဲနော်။ရေခဲတွေကထဲမှာ4နာရီလောက်အေးခံပြီးရင်တော့ရပါပြီ။အလွာလေးတွေကတက်ရက်နေတာပဲ။ချိုးချင်းစင့်အရသာလေးနဲ့အမြင်ရောအရသာပါရှယ်မိုက်ကဒီကိတ်လေးကိုတေချာပေါက်ဆန်းလုပ်ကြည့်ကြနော်။